ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာနိုလေးစုံမပြန်လဲကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးမှာကတော့ caption တစ်ခုကြောင့်အရင်ရည်စားအောင်ဖြစ်တဲ့ဂျီဖက်ကိုပြန်လဲတတိယနေသလားလို့ဝိုင်းမိတာခံနေရတဲ့နန်းစွီတီဆိုရဲ့စကားတန်းချို့ကိုပြန်လဲလို့တစ်ဆင့်မျှဝေပေးမှာဖြစ်ပါတယ်ဒီအကြောင်းအရာတွေကိုတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပေါ်မှာစိတ်ဝင်စားမှုမြင့်တက်နေတဲ့ဆယ်လီတို့ရဲ့အကြောင်းတွေကိုစဉ်ဆက်မှုပြည့်စုစည်းတင်ဆက်ပေးနေတဲ့ Tomorrow ရဲ့ MKZ Channel လေးကိုလက်ချင်မပြတ်ကြည့်ရှုပေးခြင်းနဲ့ဆိုရင် subscribe ရဲ့နေရောင်စာတမ်းလေးကိုနှိပ်ပြီးအပေးထားဖို့လိုပါရရှင်ပရိသတ်များရှင်နန်းစုဒီဆိုဆိုတာနဲ့ယနေ့ချိန်ဒီပရိသတ်တွေချစ်နေရတဲ့အမှုပညာရှင်တယောက်ဖြစ်ပါတယ်သူဟာအမှုပညာလောကမှာနှစ်ပေါင်းများစွာကြာအောင်မြင်မှုတွေကိုတင်ပြထားရှိထားပြီးဗီဒီယိုစကားတွေနဲ့သချင်းလေးတွေပါတွဲဖက်အောင်မြင်ခဲ့တာပါလူမှုကွန်ရက်မှာလည်းအပေးသူအများများရှိနေသူတူဖြစ်ပြီးယနေ့ချိန်ထိသက်ရွယ်ရလာပေမယ့်ဆယ်ကျော်သက်ရွယ်လို့နှုတ်ပြလှပနေစေဖြစ်ပါတယ်ဒါကြောင့်လည်းသူမကိုအားမကြပဲမနေနိုင်တော့ဖြစ်နေရတာပါရှင်သူမကတော့ရှမ်းတရုတ်သွေးပါတဲ့ကပြားမလေးပြီးပြီးအသားရည်ကလည်းပြောဆံမလို့အောင်လှပနေသူလေးဖြစ်ပါတယ်အခုတခါမှတော့တရုတ်ရိုးရဝတ်စုံလေးတစ်ခုနဲ့ကပြားမလေးဆိုတဲ့ပုံလေးတွေကိုတင်ပေးလာတာမို့ပရိသတ်တွေကတော့ EH ကိုပြန်သတိရနေတာလားလို့မေးခွန်းတွေထုတ်လာတဲ့ပုံမှန်နန်းစီတီဆိုရင်ပြန်လည်ဖြည့်ရှင်းထားတဲ့စကားတန်ချို့ကိုနားဆင်ကြည့်ကြပါစို့လားရှင်မရှိရတော့ဒီလိုပါပဲရိုးရိုးပါပဲဆိုတော့အဲ့ဒီကအော်ခီးရောက်နေရလေဆိုတော့ငပလီမှာပြီးတော့ညနေကျတော့ညနေလေးရင်းနဲ့ပြန်လာတယ်အမ်ကိုချစ်ရတဲ့သူတွေနဲ့ပဲဖြတ်သန်းပါရှင့်ဟုတ်လက်ဆောင်တူတူချာတော့အော်ခီးကပြန်မြောက်ခင်တော့အဲ့လိုဟိုအိမ်မှာပန်းစီအကြီးရောက်နေရပါတော့အဲ့ပြန်ရောက်တော့တက်ပုံရိုက်လိုက်သေးတယ်ဟာ1499ဝင်ပါရဲ့ပန်းစီဒါဆိုနှင်းစီကြိုက်တယ်ဆိုတော့လက်ဆောင်လေးကိုအရင်သဘောကျပါတယ်ဟာဖလန်ထိုင်းစီမှာပို့တာဆိုတော့ဟိုကိုယ်ချစ်တဲ့သူပဲဖြစ်မှာပေါ့အဲ့လိုတော့မရှိပါဘူးအာအရင်တော့ကလည်းဒီလိုပါပဲဟိုဖလန်ထိုင်းစီရောက်လို့ရှင်တော့ဟိုချစ်တဲ့ခင်တဲ့သူတွေကပန်းစီတွေချောကလက်တွေပေးရဲအာပြီးပရိသတ်တွေနဲ့တွေ့ရပရိသတ်တွေကလက်ဆောင်ပေးရည်လည်းရှိရပြီးရင်အလုပ်လုပ်တဲ့နှစ်တွေလည်းရှိရတချို့နှစ်တွေဆိုရင်နေရောက်နေရရှိရတချို့နှစ်တွေကတော့ရန်ကုန်မှာပဲအဲ့လိုမျိုးပေါ့မတူတစ်နှစ်နဲ့တစ်နှစ်ကတော့ဟုတ်မသိဘူးလေဆိုတွေ့ရနဲ့အချစ်ရေအဲ့လိုမျိုးပဲဖြစ်နေကြပါလို့လည်းမသိဘူးဖြည့်ချင်တော့ဘူးလေအရင်များနေပြီတော်တော်များများလည်းခဏခဏကြီးပြောထားပြီးပြီဆိုတော့လေဘာမှလည်းထပ်ပြီးတော့ပြောစရာလည်းမရှိဘူးဆိုတော့အခုကတော့အေးစစ်စစ်ပဲဟိုကို live ကိုကိုယ့်ကိုပြောအောင်စိတ်ချမ်းသာအောင်ပဲဖြတ်တန်းနေရဆိုတော့လေတိတ်ပြီးအများကြီးပြောစရာမရှိဘူးဟုတ်ပို့ပြီးတော့အချိန်အဓိကတော့ပို့ပြီးတော့ဟိုမိသားစုတို့တငယ်ချင်းတို့ပရိသတ်တွေကိုပို့ပြီးတော့အချိန်ပေးလာပေးနိုင်လာရဲ့ပြီးတော့အလုပ်တွေကိုပို့ပြီးတော့လုပ်ဖြစ်လာရဲ့ပေါ့နော်အလုံးလုံးစင် live ကိုတော့ကျင်းတတ်တယ်ဟိုအရန်အဆင်ပြေနေတယ်အရန်စိတ်ချမ်းသာပါတယ်ဟုတ်ကြိုက်တယ်လေနော်ကြိုက်တယ်လေဆိုတော့အဲ့ဒီကားကိုတော့အမြဲတမ်းဆောက်ကြည့်ဖြစ်တယ်တပတ်တစ်ခါတော့လေ Netflix ကနေပြီးတော့အရန်သဘောကျတယ်အဓိကတော့ဇလန်ဇက်အိမ်လည်းသဘောကျတယ်မင်းသမီးရောမင်းသားရောနှစ်ယောက်စလုံးအရန်ကြိုက်ပါတယ်ဟုတ်နှစ်နိုင်ငံအမြန်ပေါင်းစည်းလိုက်ပြီးတော့လက်ထပ်လိုက်တော့မယ်ဘာကြောင့်ကြိုက်တာလဲဆိုတော့ဟိုသူ့ရဲ့ character ပေါ့နော်ဒီ main ကလေးတယောက်ပေါ်မှာအရန်ဟို give side တက်တာ kill လုပ်တက်တာပြီးတော့ကကွယ်ပေးတက်တာပေါ့နော်အဲ့ဒီသူ့ရဲ့အမူအရာလေးဟန်ပန်လေးကိုသူ့ရဲ့အပြုအမူလေးကိုသဘောကျသွားတာပေါ့ယောက်ျားလေးတယောက်က main ကလေးတယောက်ကိုအရန်အသေးစိတ်ကစား give side တက်တာမျိုးပေါ့အဲ့ဒီ character ကိုကြိုက်တယ်အမ်ပြီးတော့သူကအရန် TG ရဲ့ပုံစံပေါက်တယ်ခံရတယ်ပြီးတော့ယောက်ျားဆန်နဲ့အချိုးအစားရှိတယ်ပေါ့နော်သူပုံစံချောတယ်မိုက်တယ်ဆိုတာထက်ဆိုင်ယောက်ျားဆန်နဲ့ယောက်ျားပီတာတယ်ပေါ့အဲအဲ့လိုမျိုးပြီးွားရင်ဟိုတခြား main ကလေးတွေကိုစိတ်ဝင်စားတက်ဘူးသူကမာလေးရတယ်လွှဲလို့အဲတခြား main ကလေးကြိုက်တယ်ဆိုလို့ရှင်လဲဘလောက်လှလှဘလောက်ချောချောအဲ့လိုမျိုးတိတ်ပြီးတော့စိတ်ဝင်စားအောင်သူကမာလေးမှသူကမာလေးကိုကြိုက်တယ်ဆိုရဲအဲ့ဒီလိုမျိုး TG ရဲ့စိတ်ဓာတ်မျိုးတွေကိုသဘောကျတယ်အဲကြောင့်သူ character ကိုကြိုက်သွားရင်းနဲ့ဟိုသူ့ကိုပဲကြိုက်သွားတာပေါ့နော်ရှိတော့ရှိမယ်ရှားရယ်နော်ကြုံသေးဘူးဒါကစိတ်ကူးရှင်တာ main ကလေးတိုင်းကစိတ်ကူးရင်တဲ့ပုံစံပဲလေဒီဘိုးကြီးရဲ့ပုံစံဆိုတာအဲ main ကလေးအားလုံးရဲ့စိတ်ကူးထဲမှာတော်တော်များရှိရဲ့ပုံစံပဲရှူမှာပေါ့ဒီတော့ဆက်ပေးခဲ့တဲ့ကြောင်းရလေးကိုပြီးဆုံးသည့်တည်းအချိန်ပေးပြီးနောက်ဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ဒူချင်းစီတိုင်းကိုလည်းကျေးဇူးများကြီးတမောရန်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့နေ့တွေကိုပိုင်ဆိုင်နိုင်ကြပါစေရှင်